Chapter 4 Functions ပထမအဆုံးနဲ့ဆရာတို့ကဘာလေ့လာမလဲဆိုရင် In this chapter ဒီသင်ခန်းစာပေါ့ဆိုရင် Processes မျှောက်လက်အစုတွေ Relations ဆက်သွယ်ချက်တွေနဲ့ Functions Function တွေကိုဆရာတို့ Introduce မိတ်ဆက်မှာဖြစ်ပါတယ် A relation is described as a set of order pairs andA function is described as a special kind of relation. Relation ဆိုတာဆက်သွယ်ချက်ကိုကြတော့ဆရာတို့ describe ဖော်ပြမယ်။ဘယ်လိုဖော်ပြမလဲဆိုရင် as a set of order pair. အစုစုံတွဲတစ်ခုဖြစ်ဖော်ပြမှာဖြစ်ပါတယ်။ And ပြီးတော့ a function. Function တစ်ခုကြတော့ဆရာတို့ဘာနဲ့ဖော်ပြမလဲဆိုရင် a special kind of relation. ဆက်သွယ်ချက်ရဲ့အထူးပုံစံမျိုးစားနဲ့ဆရာတို့ဖော်ပြမှာပဲဖြစ်ပါတယ် Then some basic functions are illustrated by graphs ပြီးတော့တချို့သောအခြေခံ function တွေကိုဆရာတို့ are illustrated by graphs ဆိုတော့ graph တွေနဲ့ဖော်ပြမှာပဲဖြစ်ပါတယ် You will identify the relation function domain and rateAnd describe each of these mathematical concepts in a given context. You will identify. ဆရာတို့အသေးပဲသတ်မှတ်မယ်။ဘာတွေလဲဆိုရင် the relation ဆက်သွယ်ချက်တွေ function တွေ domain တွေနဲ့ rate တွေကိုဆရာတို့ပထမဆုံးဆရာတို့အသေးပဲသတ်မှတ်မယ်။ပြီးတော့ describe each of these. အဲ့ဒီအရာတွေရဲ့တစ်ခုချင်းစီဆရာတို့ဖော်ပြပေးမှာဖြစ်တယ်။ဘာတွေဖော်ပြပေးမလဲဆိုတော့ mathematical concept ဆိုတဲ့သင်္ချာသဘောတရားတွေကိုဆရာတို့ကဖော်ပြပေးမှာဖြစ်ပါတယ် You will define the equality of functions, one-to-one function, inverse function and composite functions and solve with these functions in algebraic form ပြီးတော့ဆရာတို့က function တွေကိုဘယ်လိုထပ်ပြီးတော့အဓိပ္ပာယ်သတ်မှတ်ကြမလဲဆိုရင် equality of function function တွေတူညီခြင်း one-to-one function andinverse function ဆိုတာ function တွေကိုပြောင်းပြန်ပြုလုပ်ခြင်းနဲ့ composite function ဆိုတာ function များကိုပေါင်းခြင်းစတာတွေဆရာတို့အသေးပဲသတ်မှတ်မယ်ပြီးရင်ဆရာတို့ solve ဖြည့်ရှင်းကြ with this function ဆိုတာဆရာတို့အခုဒီရှိမှပြောခဲ့တဲ့ function တွေကိုဆရာတို့ကဖြည့်ရှင်းမယ်ဘာပုံစံနဲ့ဖြည့်ရှင်းမလဲဆိုရင် algebraic form ဆိုတာအက္ခရာပုံစံတွေနဲ့ဖြည့်ရှင်းကြမှာဖြစ်ပါကောင်းစဉ် 4x1 နဲ့ဆရာတို့စပြီးတော့လေ့လာရမှာတော့ product sets အစုနှစ်ခုမြှောက်ခြင်းဒါမှမဟုတ်လည်းအစုများမြှောက်ခြင်းကိုဆရာတို့ကလေ့လာရမှာဖြစ်ပါတယ်အဲ့ဒီမှာတော့ဆရာတို့ဒီမှာအစုနှစ်ခုမြှောက်ဖို့အတွက်အရင်လေ့လာတဲ့အခါမှာတော့ let a and b be any two elements a နဲ့ b ဆရာတို့ကအစုဝင်နှစ်ခုဖြစ်ပါစေလို့အရင် let တည်လိုက်ပါတယ်ပြီးရင် oneWe indicate such two elements, A and B as an order. ဆရာတို့က indicate ဆိုတော့ဆရာတို့ဖော်ပြမယ်။ဆရာတို့အခုတည်လာတဲ့ A နဲ့ B ဆိုတဲ့ element တစ်ခုဆရာတို့က as an order ဆိုတော့စုံတွဲတစ်ခုဖြစ်ဖော်ပြမယ်တဲ့။ဖော်ပြတဲ့အခါမှာ we take A. A ကိုဆရာတို့ကဘာဖြစ်ယူဆမလဲဆိုရင် first element ဆိုတော့ပထမ element လို့ယူဆပြီးတော့ B ကိုကြတော့ဆရာတို့ကsecond element လို့ယူဆမှာဖြစ်တယ်။ပြီးရင်ဆရာတို့သူ့ကို unclose ပိတ်ထားလိုက်မယ်။ that elements အဲ့ဒီအစုဝင်တွေကိုဆရာတို့ကပိတ်ထားမယ်။ဘာမှပိတ်ထားမလဲဆိုရင် parentheses လို့ခေါ်တဲ့ဆရာတို့ while queen နဲ့ဆရာတို့ပိတ်ထားလိုက်မှာဖြစ်ပါတယ် a pair of such elements a and b written as a, b is called an order pair.ဆရာတို့အခုရေးရသည့် A နဲ့ B ပါတဲ့ဒီအစုဝင်တစ်ခုပါတဲ့အစုံလိုက်ကိုစုံတွဲလို့ဆရာတို့ကဒီ A, B ပြီးဆရာတို့လက်တဲ့ကွင်းနဲ့ခတ်ရမယ်ဒါမှမဟုတ်လဲ Y ကွင်းနဲ့ခတ်ရမယ်အဲ့ဒါကိုဆရာတို့ဘာလို့ခေါ်မလဲဆိုရင် an order ပဲဆိုပြီးတော့စုံတွဲတစ်ခုလို့ဆရာတို့ခေါ်မှာပဲဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာပြောရရဆိုရင်တော့ဆရာတို့အစုဝင်တစ်ခုရှိမယ်ပထမအစုဝင်ဖြစ်တဲ့ A ကိုကြတော့ဆရာတို့ first element လို့ယူမယ် B ကိုကြတော့ second element လို့ယူမယ်ပြီးဆရာတို့သူ့ဝိုက်ကွင်းနဲ့ပိတ်တာအဲ့ဒါကိုဆရာတို့ဘာလို့ခေါ်လဲ an order ပဲစုံတွဲတစ်ခုလို့ခေါ်မှာပဲဖြစ်ပါတယ်
two arabesques A, comma, B and C, comma, D. ဆောင်တွဲနှစ်ခုဖြစ်တဲ့ A, comma, B နဲ့ C, comma, D ကညီခဲ့လို့ရှိရင်လည်းသူ့ရဲ့ theme ပါဝင်တဲ့ first element ချင်းညီတယ် second element ချင်းညီတယ်အဲ့ဒီမှာဆရာတို့ if and only if ရဲ့အတဲပြတော့အပြန်အလှန်ဖြစ်တာပေါ့ဆိုလိုချင်တာကတော့ဆရာတို့ first element အချင်းချင်းညီတယ် second element ချင်းချင်းညီလို့ရှိရင်ဆရာတို့တို့လိုအရာပဲနှစ်ခုကလည်းပဲညီတယ်ဆိုပြီးဆရာတို့သိရမှာဖြစ်ပါတယ် definition အနေနဲ့ကတော့ let a and b be any two sets a နဲ့ b ကိုဆရာတို့ကြာရအစုနှစ်ခုဖြစ်အရင်ဦးဆုံးယူဆလိုက်ပါတယ်အဲ့ဒီမှာ the product of a and b ဆရာတို့အခုစပြီးတော့ a နဲ့ b ကိုဘာလို့ကြည့်မလဲ product ဆိုတော့တို့ရဲ့မြောက်လက်ကိုရှာကြည့်မယ်ရှာကြည့်တဲ့အခါမှာတင်ငေသားအဖြစ်ဆရာတို့ ainto b ဒါမှမဟုတ်လေ a cross b အဲ့လိုဆရာတို့တတ်မှတ်လိုက်တယ်အဲ့ဒါက is the set of order base a comma b သူတို့စီကရလာတဲ့အဖြေကတဲ့ is the set of all order base စုံတွဲအလုံးရဲ့အစုဖြစ်မှာဖြစ်တယ်အဲ့တော့ဘယ်လိုပုံစံရမလဲ a comma b ကိုမှ y တွင်ခတ်တဲ့ပုံစံနဲ့ရမှာဖြစ်တယ်အဲ့ဒီမှာရှိတဲ့ပရမ element ဖြစ်တဲ့ first element a ကတော့ belong to a a ထဲမှာပါမယ်second element ဖြစ်တဲ့ b ကကြတော့ belongs to b b ထဲမှာပါရမှာဖြစ်တယ်အဲ့တော့ဆရာတို့ဒီမှာရေးရတာ a နဲ့ b ဆရာတို့မျှောက်လို့ရှိရင်အဲ့ဒါကို a cross b လို့သတ်မှတ်မယ်အဲ့ဒီမှာရှိတဲ့ a, b ဆိုတဲ့အစုစုံတွေအားလုံးဖြစ်မယ်ရတဲ့ဖြေတွေကအဲ့ဒီကမှာ first element က a ထဲမှာပါမယ် second element ဖြစ်တဲ့ b ကကြတော့ capital letter ဖြစ်တဲ့ဒီအစုဖြစ်တဲ့ b ထဲမှာပါမယ်ဆိုပြီးဆရာတို့သိရမှာဖြစ်တယ်အဲ့ဒါကိုဆရာတို့ in simple တင်ကြေသားအပြုလို့ဆရာတို့အဲ့ဒါကို a cross b is the set of a comma b such that a belong to a and b belong to b ဆိုလိုတာကတော့ဆရာတို့ a cross b a နဲ့ b ဆိုတဲ့အစုနှစ်ခုမျှောက်လိုက်တဲ့အဖြေတွေက a comma b ကို work in ခေါ်တဲ့ပုံစံဖြစ်ရမယ်အဲ့ဒီမှာ small a ဖြစ်တဲ့အစုဝင်ဖြစ်တဲ့ element က capital letter a ဖြစ်တဲ့အစု a ထဲမှာပါရမယ်small b က capital letter b ဖြစ်တဲ့အစု b ထဲမှာပါရမှာဖြစ်တယ်အဲ့ဒါကိုဆရာတို့ကဘယ်လိုဖတ်လဲ a cross b လို့ဖတ်ပါတယ်အဲ့တော့ဆရာတို့ဒီမှာ example 1အနေနဲ့ဆရာတို့စပြီးကြည့်ကြည့်ကြအောင် example 1မှာဆရာတို့ပေးထားတဲ့မေးခွန်းက a ဆိုတဲ့အစုမှာက 2,4 b ဆိုတဲ့အစုမှာက 1,5,6အဲ့ဒီအနေဆရာတို့ရှာခိုင်းတာ a cross b နဲ့ b cross a ကိုရှာခိုင်းတာပဲဖြစ်ပါတယ်အဲ့တော့ဒီမှာဆရာတို့သိရမှာသူ့ရဲ့အခေါ်အဝါတွေလည်းသိရဒီ capital letter နဲ့ရေးလာတဲ့ a ကိုကျတော့ဆရာတို့ set အစုလို့ခေါ်ပြီးတော့ဒီတွန့်ဝင်ထဲမှာရှိတဲ့2တို့4တွေကိုကျတော့ဆရာတို့ elements အစုဝင်တွေလို့ခေါ်တယ်ဆိုတာကိုဆရာတို့သိရမှာဖြစ်တယ်အဲ့တော့ဆရာတို့စပြီးရှာကြည့်မယ် a cross b ကိုစပြီးရှာမယ်ဆိုပါစို့အဲ့တော့ a cross b ကိုရှာတဲ့အခါမှာဒီလိုပြရတယ်အဲ့ဒါကဘယ်လိုရတယ်လို့ဆိုရင်ဆရာတို့ a cross b ဆိုတာ a က 2,4 b cross b ကကြတော့ 1,5,6 အဲ့တော့ဆရာတို့မျှောက်တဲ့အခါမှာဖြန့်ဝေရာကုန်သတိရဆရာတို့2ကိုဆရာတို့3ကမျှောက်တယ် 2,1 2,5 2,6 အဲ့တော့ဆရာတို့ရေးလိုက်တယ် b 4ကိုလည်း3ကမျှောက်တော့ 4,1 4,54,6 ဆိုပြီးတော့3ခုထည့်ရတယ်အဲ့တော့စုစုပေါင်း a cross b ရဲ့အဖြေအားလုံးအစုဝင်အားလုံး6ခုရပါတယ်နောက်တစ်ခါ b cross a ရဲ့အဖြေဆရာတို့ဒီလို6ခုရတယ်သူကြတော့ဆရာတို့ဘယ်လိုမြောက်လဲ b cross a မို့လို့ဆရာတို့ b ကိုအရှိရထားပြီးရတယ်အဲ့တော့ b ဆိုတဲ့အစုမှရှိတဲ့အစုဝင်တွေက 1,5,6 cross a ဆိုတဲ့အစုမှာရှိတဲ့အစုဝင်တွေကတော့ 2,4 အဲ့တော့ဆရာတို့ distribution လောရပဲမျှောက်တဲ့အခါမှာ1ကိုနှစ်ခါမျှောက်တယ် 1,2 1,4 5ကိုနှစ်ခါမျှောက်တယ် 5,2 5,4 6ကိုနှစ်ခါမျှောက်တယ် 6,2 6,4 အဲ့တော့ b cross a ရဲ့အဖြေမှာလဲဆရာတို့ element အစုဝင်အားလုံး6ခုရပါတယ်အဲ့တော့ဆရာတို့ဒါဆိုရင်ဆုံးကူဆရာတို့ဘယ်လိုမျှောက်လဲဆိုတာကိုသိပြီပဲဖြစ်ပါတယ်ဆရာတို့ဒီမှာ a cross b တွေ b cross a တွေရှာလို့ရသလို
ရှာလို့ထပ်ပြီးဘလို့တွေလဲရှာလို့ရနိုင်သေးလဲဆိုရင်အကယ်၍ရှာခိုင်းလို့ရှိရင် P cross A ကိုလဲရှာလို့ရှာလို့ရတယ် P cross B ကိုလဲရှာလို့ရှာလို့ရပါတယ်အဲ့တော့ A cross A ကိုရှာတယ်ဆိုတာရှာတော့ A ရဲ့ element ဖြစ်တဲ့အခုကတော့ A က 2.4 နောက်တစ်ခါ cross A ကိုပဲထပ်မြောက်အောင်မို့လို့ 2.4 အဲ့ရှာလို့မြောက်တဲ့အခါမှာ distribution လောက်ရ 2.2 2.4 အခုရပြီနောက်တစ်ခါ 4.24.4 ဆိုပြီးကျတော့စုစုပေါင်း element အစုဝင်4ခုရမှာဖြစ်တယ် B cross B ဆိုရင်တော့ B မှာပါတဲ့စုဝင်တွေက 1.5.6 အဲ့တော့ဆရာတော့အဲ့ဒီမှာ B cross B မို့လို့ဆရာတော့ B ကိုနှစ်ခါမြောက်တာဖြစ်တယ်ဒါကြောင့်မို့ဆရာတော့ 1.5.6 ကိုနှစ်ခါမြောက်တဲ့အခါမှာ 1.1 1.5 1.6 ဒါဒီမှာ3ခုရတယ်အဲ့တော့က5ကနေဆိုလဲ 5.1 5.55.6 သုံးခုထည့်ရတယ်။နောက်ဆုံး6နဲ့ဆိုရင် 6.1 6.5 6.6 ဆိုပြီးတောက်တဲ့သုံးခုထည့်ရပါတယ်။အဲ့တော့ B cross B ကိုဆရာတို့မျှောက်တဲ့အခါမှာအစုဝင်အားလုံး9ခုရပါတယ်။အဲ့တော့ဆရာတို့အခုတွက်ခဲ့တဲ့ example 1ကိုကြည့်ပြီးတော့ဆရာတို့ဘယ်လိုသိနိုင်မလဲဆိုရင်ဆရာတို့ A ဆိုတဲ့အစုမှာဆရာတို့အစုဝင်9ခုရှိတယ်။ B ဆိုတဲ့အစုမှာအစုဝင်3ခုရှိတယ်အဲ့တော့ဒီအစုနှစ်ခုမြောက်တဲ့အခါမှာဆရာတို့အစုဝင်အားလုံး6ခုထပ်ပါတယ်အဲ့တော့ဆရာတို့ဖြည့်6ခုရတယ်အဲ့လိုပဲ B cross A မှာဆိုရင်လည်း3ခု2ခုဆိုဆရာတို့6ခုရပါတယ် A cross A မှာဆိုရင် A မှာ2ခု A မှာ2ခုဆိုအစုဝင်အားလုံး4ခုရပါတယ် B cross B မှာဆိုရင် B မှာ3ခု B မှာ3ခုမှမြောက်လိုက်အစုဝင်အားလုံးပေါင်း9ခုရပါတယ်ဒါကြောင့်မို့ဆရာပြောချင်တာကတော့စုနှခုမြောက်တဲ့အခါမှာရလာမဲ့အစုဝင်အရေးအတွက်ဘယ်လောက်ရလဲဆိုတာကိုဆရာတို့ကြိုပြီးတော့သိနိုင်တယ်ဆိုတာကိုပြောချင်တာဖြစ်ပါတယ်။ဒါကြောင့်မလို့ဆရာတို့ဆက်ပြီးပြောတဲ့အခါမှာထပ်တည်ရမှာတော့ Here the order of element in the order pair is important. ဒီမှာဆရာတို့ order of element ဆိုတာကဒီ element ရဲ့အစီအစဉ်ပြောတာ။ In the order pair ဆိုတော့ဒီစုံတွဲတစ်ခုစီမှာရှိတဲ့ element အစီအစဉ်ကအရေးကြီးတယ်တဲ့။ဘာကြောင့်ရည်ကြည်လဲဆိုရင်ဆရာတို့ 2.1 နဲ့ 1.2 ကမတူဘူးဆိုတာကိုဆရာတို့သိရမှာဖြစ်တယ်။နောက်တစ်ခါဆရာတို့က A cross B မှာရှိတဲ့ element ရဲ့အရေးအတွက်ကိုရည်တွက်တဲ့အခါမှာဆရာတို့ဘယ်လိုသိနိုင်လဲ။ဆရာတို့ဥပမာဆရာတို့ခဏကဆရာပြောခဲ့သလိုပေါ့ example မှာ A မှာ element 2ခုရှိတယ် B မှာ3ခုရှိလို့ရှိရင် A cross B ဆိုဆရာတို့ပြလိုက်ရမယ်6ခုရမယ်။ဆရာတို့မျှောက်လိုက်တာဟုတ် A cross A ဆိုရင်ဘယ်နှခုရမလဲ။၄ခုရတယ်။ဘာကြောက်လဲ2 into 2 ဆိုတော့ဆရာတို့၄ခုရတာပေါ့။အဲ့တော့ဆရာဒီမှာမြန်မာလိုလည်းရေးပြတာပါပဲ။ဥပမာဒီမှာ A မှာအစုဝင်2ခုရှိရင် B မှာအစုဝင်3ခုရှိတယ်။ဒါဆရာတို့ပုံစံမှာပြတာလား။အဲ့ဒီကဆရာတို့ A cross B ရှာရင်အစုဝင်6ခု A cross A ရှာရင်အစုဝင်4ခုဆိုပြီးဆရာတို့ရခဲ့တာဖြစ်တယ်။ဒါကြောင့်မလို့ဆရာတို့က A cross B ဆိုတဲ့ element အရေးအတွက်လိုချင်လို့ရှိရင်ဆရာတို့ကဒီ A မှာရှိတဲ့ element ကြီးတွက်နဲ့ B မှာရှိတဲ့ element ကြီးတွက်ကိုမျှလိုက်ရပြီဖြစ်တယ်။အဲ့တော့2 cross 3ဆိုတော့4ရတယ်။အဲ့လိုပဲ A cross A ဆိုရင်တော့2 cross 2မို့လို့4ရတယ်။ဟောတရားဆရာမြန်မာလိုလည်းပြောပြတာပါတယ်။ဒါကြောင့်မို့ in general ရေးဘူးရအနေနဲ့ဆရာတို့ကဘယ်လိုတတ်မှတ်လို့ရတယ်ဆိုရင်တော့ A မှာက M ဆိုတဲ့ element အစုဝင်ကြီးတွက်ရှိမယ်။ B မှာ N ဆိုတဲ့ element အစုဝင်ကြီးတွက်ရှိလို့ရှိရင်A cross B ဆိုဆရာတို့ဘလောက် element ရမယ် MN element ရမယ်ဆိုပြီးဆရာတို့ general သတ်မှတ်လို့ရမှာဖြစ်တယ်အဲ့ဆရာရေးဘူးရအဖြစ် A မှာကအစုဝင် M B မှာအစုဝင် N ရှိလို့ရှိရင် A cross B ဆိုရင်အစုဝင် MN ရှိမှာဖြစ်တယ်ဒါကြောင့်မလို့ therefore the number of elements of A cross B A cross B ရဲ့ element အစုဝင်ရေးတော့ဆရာတို့ MN ဆိုပြီးရမှာဖြစ်တယ်အဲ့ဒီတော့ဆရာရဲ့သင်ခန်းစာကိုဒီမှာပဲရည်နာလိုက်ပါရယ်။နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါရယ်။အားလုံးကျေးဇူးတင်ပါရယ်။ကျမ်းမာချမ်းသာကြပါစေ။